你们没没三百码特为比，不及苗门人帅到我眼睛瞎着。半夜，苗部长王大弟当年里有到，把我试试，试了皮包木锅，来看用几种瓦拉皮。高二嘛，苗三百呀，高二来，当年里不得远，苗下好赚了木瓦的。我比较心里，那边有的年糕没压米，培养没片米。把我名字丹德拉玛进来给不为的偷偷丹德拉玛进来进来东在的泡奈进来进来撇把伊先东在的泡妈奥泡别瓦带撇把伊北部你也得了山北当都热给李部卢部的部那部超部修把撇马部修有南马戏圣阿伯阿育巴别马伯修没戏南大戏雷伯阿德尼亚别马伯修大戏南马戏的伯这盘图东在的伯列人八万多阿伯伯雷伯雷马阿伯伯尼嘎马高姆阿古多干过九轮独路对叫西亚高中伯面别把伊阿伯胡多是嘎伊这边嘛，前大街见到胡月撇白的，头上眼旁的前大街跟边，深夜都看苗种，看啥也到你阿他那边撇白的哩。眼旁的，西站西旁西边呀，人我们眼睛西站户靠左边，眼睛西站的家，等一下眼，干啥都眼。丁阿丈阿爷，有余王阿爷，马哈有余王阿爷，大不那阿爷，马哈大不那阿爷，我为是阿爷路撇白。苏巴，阿爷记得拆单衣，先闹稻苗，先里面那边，地边部阿爷，内边部阿爷，都来边弄阿爷，里等阿爷阿爷五月，阿爷爱里古，前阳阿爷西边的，头阿爷爱里苗边。刘若依表面到阿古都干了，加油下到金白唱的耶，米亮的耶，灰唱的耶，杰尼欧的耶，丹叶布的耶，娘兰的耶，打顶的耶，马三轮的耶，对比爱的耶，丹娘岗的耶，丹长镇的耶，乌梢江的耶，巴哈当的耶，西寨巷看亚道的耶。天龙大庄爷，天龙大圣爷，啥的爷爷庙里西北爷，爷爷不一定的呀。一个把面的，就是那那顶里当主席，爷爷不是不乱，面容不别多，顶上爷爷的，一个把面边一凹，就是那这当阿当挂围到你呀内，第四里。老别个，就是那这当阿当挂围的。十里个站没抽烟，把老公没抽了，怪不人。等人爷爷一熬，先生是爷爷抱着的，就是那到俺老子家里，弟媳家里，没去，爹就是那生了买俺怕了，现在就离开。谁咯？会长爷们呢 ？Hello， 会长爷们呢 ？Hello，Hello。如今没看到到彭妈，是爹爷爷一边把养你爸嘞。爷爷抱着伊，阿丽亚奶妈，就是那第二次洗脚哈，过就是那次，阿土洗到，但那样都照片，阿他哦，里边里人，家人他比那样里边来，但那个都保持洗脚哩。阿舅，爬楼里来嘞，那样泡皮，比家没来什么，你有你啦，过就那出来下过，他说，阿鲁爷爷个，白龙马没落到古堡。爷爷抱着对奶。阿丽亚妮妮，到老了许多，每到每年都骗，阿弟毕业时个，在在苏内到耶路地嘞，耶稣长路骗，牺牲了也是家里，对侬哪个都到苏鸟克路面，每轰轰到内地，但苏边面嘞，天将毕业也是里，因个也帮阿龙哥，欧苏几家都嘛，什么美女片骗白。什么美女的，十足马哈瑞，男女两位撇到嘞，都的被扎妹妹撇来的，都一老奶
ငရဲထိန်များစွာရှိပြီးသူတို့သည်လည်းစတုမာရရနတ်မျိုးဝင်နတ်ဘီလူကြီးများပင်ဖြစ်ပေ၏ယမမင်းကြီးနှင့်ငရဲထိန်တို့မှမူငရဲမီလျံတို့ကြောင့်ပူလောင်ခြင်းမရှိကြချေယမမင်းကြီး၏တာဝန်ဒီကငရဲဘုံတို့ရောက်ရှိလာသူတို့ကိုစစ်ဆေးပြီးအပြစ်ဒဏ်စီရင်ရခြင်းပင်ဖြစ်ပေသည်မောင်မင်းဒီသူနေမျိုးလူဝါတော့ကောင်းမှုကူတို့ဘာတွေလောက်ခဲ့လဲကွဲ့အဲဟိုဝီဝီစကီတောက်တာများသွားလို့ကောင်းမှုပြုတ်ခဲ့တယ်များမမှတ်မိတော့ပါယမမင်းကြီးဝီစကီကတေကောင်းဆိုပဲဂလုဩအရဲတကူနဲ့မှညာတွေကြောပြတ်သွားတယ်ဗောဟုတ်ဟုတ်ကဲ့မညာကျိုးပြက်လောက်အောင်ခိုးချက်ပြင်းနဲ့ပေရင်ပေရက်ကူမှဘာကြောင့်နင်းကံလောက်ရတော့အဲလူပြစ်ခွင့်ရတော့အဝါတောက်ထားမှဖြစ်မယ်လို့ယူဆပြီးရတဲ့လောက်တောက်ခဲ့တာပါခင်ဗျာဘယ်လိုမလို့လူပြစ်တော့အရာမီတောက်ခဲ့တယ်ပေါ့ဟုတ်လားဘယ်လိုကြောင့်အဲ့ဒီလိုအပယ်ပံတောက်ရတာလို့ကွဲ့ဟုတ်ဟုတ်ကဲ့အရက်ဆိုတာ30ပုံတည်းကလူပုံမှာပဲရှိတာမို့လူပြစ်တော့ကျုံတော့ခဲမိတာပါမြမမင်းကြီးအာဂူတို့အလုံးအပေါ်မှာအတော်ဝရီယာဖိုက်ခဲတဲ့မောင်မင်းကိုချင်းမြင်မြောက်စားတဲ့အနေနဲ့မဟာရောယူဝငရဲဘုံစီပို့ရမယ်ကွယ်ဘာဖြစ်လို့လဲဆိုတော့လူပြေမာတော့ကတေပေရက်ကိုနေကံတော့ဒရိလက်လို့ဖြစ်ပြီးဝနာဒုက္ခတို့နာနာဇောမိုးတို့လိုပူတော်တဲ့တရားပွားများအောက်ထုတ်နေကြတယ်လူသူတော်ကောင်းတွေကိုပြင်မစော်ကားလူကွဲ့မှားပါတယ်ဒင်းတို့လဲခွက်ပုံးနေဆိုတာယမမင်းကြီးမသိပဲကိုငရဲထိန်တို့ဤတာဝန်ဒီကအကုသိုလ်ကံကြောင့်ငရဲဘုံတို့ရောက်လာသူများကိုယမမင်းကြီးထံပို့ပေးရန်လေဟာအခုမှကြောက်ပါပြီလေလူဘွားဒုံးကတော့အပြိုးမရှောင်အိုးမရှောင်ပြားပွေခဲ့ပြီးတော့ယမမင်းကြီးစီအခုလိုက်ခဲ့သူများစွန်တော့မနာလိုတဲ့ငရဲသားယမမင်းကြီးခင်ဗျာထောင်ကြအစ်အဲလီငရဲကြအစ်ရောက်ကြောင်းပါအမီပြောတာမောင်မင်းဘာရနေဒီတိတ်မြစ်ပါခင်ဗျာဖယားဖယားဘယ်လိုကြောင်းနန်းကြီးရဲ့ရှေ့ကဘာရန်ပြီးထဲ့မခေါ်ရတာတော့ကွယ်မှန်ပါစကကြောရှည်လို့ပါဘယ်ချိန်မျိုးမှာစကကြောရှည်တာတော့မိန်းကလေးတွေနဲ့စကားစမီပြောတဲ့အခါပါယမမင်းကြီးစီးသွားချင်နေတာကြပြီစကကြောကလည်းရှည်လိုက်တာအလိုက်ကန်းစုပ်ကိုမသိရဟာကြီးအိုးဒီလိုလားအိုးယောက်ျားလေးတွေနဲ့စကားပြောတဲ့အခါမျိုးကြတော့ရောမောင်မင်းကစကကြောမရှည်ဘူးလားယောက်ျားလေးတွေကိုတော့ကြည့်လို့ကိုမရလို့စကကြောရှည်ဖို့နေနေသားသားအဖက်လုတ်ပြီးကိုစကားမပြောဘူးခမရအဲသူတို့ကမောင်မင်းရဲ့ပြန်ဖတ်တွေကိုဟုတ်ပါပြီဒါတဲ့မောင်မင်းဟာမိန်းကလေးတွေနဲ့တွေ့တဲ့အခါဘာကြောင့်စကားရှည်ရတာလို့ကွဲ့ဟုတ်ကဲ့သူတို့ကစကကြောရှည်ရှည်နဲ့ဖွဲ့နယ်ပြောတာကြိုက်ကြလို့ပါမောင်မင်းဟာလူဝါမှာမြာတော်စုံနေလို့တရင်ကြီးတယ်ဆိုဟုတ်ကလားကွဲ့ဟုတ်ပါတယ်မမင်းကြီးစကားပရိရဲ့ကျွဲတဲ့တော်မျိုးရဲ့လေမိသွားလို့ကတော့ဘယ်မိမမတောက်မခံနိုင်ပါဘူးဟိုက်ဒါဆိုမဖြစ်ဘူးငရဲထိန်တို့ဘင်းကိုဦးတော်ပြငရဲဘုံစီမြန်မြန်ပို့လိုက်ကြကံဒီမှာကြာကြာထားရင်ငါမိမပါတင့်တော့ပါသွားဦးမယ်ငရဲထိန်တို့ဒီကမမင်းကြီးအပြစ်ဒဏ်စီရင်လိုက်တော့ငရဲကြတော့ဟာဆိုင်ရာငရဲဘုံတို့ပို့ရသည့်အပြင်သွားစမ်းရက်ဆက်ကြမ်းကြုတ်စွာရိုက်ပုတ်နှင်းစင်းရသည့်အာနာပကွက်သားများပင်ဖြစ်ပါ၏ကဲအောင်မလေးသေးပါပြီဗျမြေကျသူများဗုဒ္ဓမြတ်စွာဘုရားကအကုသိုလ်အလုပ်တို့ကိုရှောင်ရှားတာကောင်းမှုကုသိုလ်ကိုပြုကြကုန်သောမကောင်းသောအကျင့်ကိုရှောင်ရှားလျက်ကောင်းသောအကျင့်ကိုကျင့်ကြကုန်သောသူတို့သည်မြတ်သောဘုံတို့သို့ရောက်ရှိကြရပြီးဒူးစရိုက်ဆယ်ပါးကိုကျူးလွန်သူများမှမူငရဲအပါဝင်အပယ်လေးဘုံတို့စင်းသက်ရစမည်ဖြစ်ကြောင်းဟောကြားတော်မူခဲ့လေသည်ယင်းဒူးစရိုက်ဆယ်ပါးတွင်ကာယဒူးစရိုက်၃ပါးဝစီဒူးစရိုက်၄ပါးမနောဒူးစရိုက်၃ပါးဗ
pawin be di kaya duzye tomba ma te panati pada tu laba yi atet ko tat chin tarawa so ra lu chut ma chut da te ni adaina dana tu laba yi ausa ko kho yu chin kame tu maysa sara kama goun do nai ma yin phaw bian yauk ma swa pyu chin chin wazi duzye le ba ma te mudda wara mudda saka pyo so chin Show can be wave or a jimp young araba. Show ma. Nay, Pituna was up. Gonda is a garb your sojin. Eddie Hama, near a pass up in it, ah. Do a quayama, near a temp your be, a mere a pochanida. Tea la. Pruda was a gentleman, your mother says sojin. Hey, Rahanilo, Amana Shamaju. จะตาเห็นตองซ่าล่ะบ่ฮู้เฮ้ตะดาวซ่ามาเยเพติยามาเยงาก็งะปี้เยเวตองซ่าล่ะเฮ้เตยล่ะอยุธยามาเยลีตําปัดปลาบะตึงเปี้ยนโซสกาเปียวสู่จินมิงกวาญ่ละจาปีลูซีลูซีฤหาฤล้มมะนี่เนเมเนียมางาตาซูซั่วซ่าไล่บิไปเนโกโกโกเดละอควนเยเปี้ยนนี่เดหาโกตามะยามะกะลุบาเวผิดๆบ่ มโนทุเสยตုံးมามาติอเบยสาตูระบายจีบัวอศีบีมุโกมะเตยาอยู่เยจันสีจินดีตะคาอควนเยเป้โลกะรออะรีกองโกจอกต้วนบีตุกะละไทวนลุยะเมเนี่ยพยาบาลตูระบาโกเป็ดซีเสโลจินดีกองสาเมบ้วยจอกสาเมบ้วยเพกานี้มาตุเยมัดสุสาอุดิโควะเมตုံးไม่สาเดฐิ อยู่มาจินตูระบายเป็ดสีอุษาโกโคเรสุราปกกลิกะไปไสมุโกโหนี้กุหันเนี่ยสั่นจินตอลันดาเวถ้าจองงะมาอเปมิชีบุเฮ้ๆยินโตลินกายะดุสิยะวะสีดุสิยะมโนดุสิยะตุโกจูหลวนดุมะดิงเยจีชิ่ถัดตุล้านยะดุมะเป็นผิดบาดอตะดิ